အားလုံးမင်္ဂလာပါဘန်စကရဲ့တင်ပြချက်နဲ့ညစွာလိုက်ပါတယ်ဒီဘက်မှာတော့တင်ချရဲ့အခန်း၁၄လူမှုရေးတင်ချကိုတင်ပြပေးတော့မှာဖြစ်ပါတယ်โอเคအဲ့တော့ဒီလူမှုရေးတင်ချမှာဆိုလို့ရှိရင်ပထမဆုံး တန်းပါဝါဝမ်းရှိမယ်တန်းပါဝါချိုးရှိမယ်အဲ့တော့ပါဝါထပ်ကိန်းကြီးပြည့်စုံရဲ့ရူကမရေလဲရတယ်အဲ့တော့ဒဆယ်တစ်ထပ်ပြီးရင်ဒဆယ်နှစ်ထပ်ရှိမယ်ဒဆယ်သုံးထပ်ရှိမယ်ဒဆယ်လေးထပ်တော့ဒီမှာဒဆယ်လေးထပ်နဲ့တိုင်းတာရယ်စနစ်မရှိပါဘူးဒဆယ်လေးသုံးထပ်ပြီးသွားရင်ဒဆယ်6ထပ်လာမယ်ဒဆယ်6ထပ်ပြီးသွားရင်ဒဆယ်9ထပ်လာပါတယ် အဲ့တော့သူတို့ရဲ့အခေါ်အဝေါ်လေးရှိတယ်ဒဆယ်တစ်ထပ်ဒဆယ်တစ်ထပ်ကိုဘယ်လိုခေါ်လဲဆိုတော့ DA ဆိုတဲ့ဒက်တာလို့ခေါ်တယ်ဒဆယ်နှစ်ထပ်ကိုကြတော့ H ဆိုတဲ့ဟက်တိုလို့ခေါ်ပြီးတော့ဒဆယ်သုံးထပ်ကို K ဆိုတဲ့ကီလိုလို့ခေါ်တယ်ဒဆယ်6ထပ်ကိုကြတော့ M ဆိုတဲ့မီဂါ M အကြီးနဲ့ရေးပါတယ်ဒဆယ်9ထပ်ရဲ့ယူနစ်ဒီ ဂီဂါဖြစ်ပါတယ်ဒါဒီ10အပေါင်းဂိမ်းအပေါင်းထပ်ဂိမ်းကြီးပါအဲ့တော့10မှာအပေါင်းထပ်ဂိမ်းတစ်ထပ်ဆိုရင်ဒက်တာလို့ခေါ်မယ်ဟက်တိုကီလိုမီဂါဂီဂါလို့ခေါ်မယ်ဒါဆိုရင်10မှာထပ်ဂိမ်းအနုတ်လည်းရှိတယ်အနုတ်10အနုတ်2ရှိမယ်အနုတ်3ရှိမယ်အနုတ်6ရှိမယ်အနုတ်9ရှိမယ်ဒါတွေကိုသူတို့ရဲ့အခေါ်အဝေါ်တွေကိုဘယ်လိုခေါ်လဲဆိုတော့ 10^-16ကို decimal D ဆိုတဲ့ decimal လို့ခေါ်ပြီးတော့ 10^-2 ကို C ဆိုတဲ့ centi လို့ခေါ်မယ်။ 10^-3 ကို M ဆိုတဲ့ milli လို့ခေါ်ပါမယ်။ 10^-6 ကိုဆိုတော့ D တင်္ကေတလေးနဲ့ micro လို့ခေါ်ပါတယ်။ 10^-9 ကိုကြတော့ nano လို့ခေါ်ပါတယ်။ အဲ့တော့ဒီထပ်ကိန်းကြီးရဲ့သူတို့ရဲ့နာမည်သူတို့ရဲ့တင်္ကေတလေးတွေကိုသိမှအခန်း၁၄ကိုတွက်လို့ရမှာပါအဲ့တော့ဒီနေရာတော့ဒီမှာတိုင်းတာရဲ့နေရာမှာဆိုလို့ရှိရင်လေအလျားတိုင်းတာရှိရယ်ဒုတယ်တွေကိုတိုင်းတာရှိရယ်အလေးချိန်တွေကိုတိုင်းတာရှိတယ်ဒါဆိုရင်အလျားတိုင်းတာတဲ့နေရာမှာဘာတွေကိုသုံးလဲဆိုတော့မြန်မာနိုင်ငံမှာဆိုရင်တော့ပေလက်မကို၃ပြီးတော့တိုင်းတာများကြတယ် နိုင်ငံသား၁၂မီလီမီတာ၁၂မီတာမီတာတို့ကိုသုံးကြတယ်အဲ့တော့အလျားတိုင်းတာရဲ့နေရာမှာဘာတွေသုံးလဲဆိုတော့ face inches တို့ပါမယ်လက်မတို့ပါမယ်ပြီးတော့ရင်အများဆုံးတိုင်းတာကတော့မီလီမီတာစင်တီမီတာမီတာအဲ့မှာမှာမီလီဆိုတာတန်းပါဝါ-3ရှိရယ်လေစင်တီဆိုတာတန်းပါဝါ-2ရှိရယ်ဒါပေမဲ့အဲ့ဒါတွေမပါဘဲနဲ့ဒီရှယ်ကိုပြောမယ်ဆိုရင် မီတာနဲ့တိုင်းပါတယ်အလေးချိန်တိုင်းတာတဲ့နေရာမှာဒါဒီအလျားတိုင်းတာတယ်အလျားတိုင်းတာတဲ့နေရာမှာ၃တယ်အလေးချိန်တိုင်းတာတဲ့နေရာမှာဘယ်ယူနစ်ကိုသုံးလဲဆိုတော့အလေးချိန်တိုင်းတာရင်ဒီရှယ်တို့ဈေးဝယ်တယ်ဆိုရင်ပိတ်တာတို့ကျက်တာတို့နဲ့ပြောတယ်နောက်တစ်ခုကကြတော့ gram တို့ကီလိုဂရမ်ကေဂျီတို့နဲ့ပြောသလိုလူရဲ့အလေးချိန်တွေပြောတဲ့အခါမှာ pound နဲ့ပြောတယ် ဥပမာပစ္စည်းရဲ့တိုင်းပစ္စည်းရဲ့လေးချိန်တိုင်းမယ်ဆိုလို့ရှိရင်လည်းပေါင်နဲ့တော့တိုင်းတာချားတယ်ပေါ့နော်အများဆုံးသုံးတာဒီ gram ကိုသုံးတာများတယ်အဲ့တော့သူ့ရဲ့ယူနစ်ဒီ gram အိမ်မှာမှကီလိုဂရမ်ဆိုတာကကီလိုဆိုတာတန်းပါဝါ3ရှိတယ်အဲ့တော့1ကီလိုဂရမ်ဒီ1000ဂရမ်နဲ့ညီများတယ်အဲ့တော့ဒါဒီအလေးချိန်တိုင်းတာတယ် လေးချိန်တိုင်းတာမှာဂရမ်မကပေါ့နော်ပေါင်လို့ရှိအောင်မယ်နောက်တစ်ခုကဒုတယ်တိုင်းတာမယ်ဒုတယ်တိုင်းတာလေဆိုတာကဒီရှယ်ရေတွေကိုတိုင်းတာမယ်ဆိုလီတာနဲ့ပြောတယ်အဲ့တော့ရေမှာတလီတာနှစ်လီတာသုံးလီတာဒါမျိုးတွေတိုင်းတယ်လို့ဂါလန်နဲ့လည်းပြောတယ်အများဆုံးသုံးတာဒီလီတာနဲ့သုံးပြီးတော့ပြောကြတယ်အဲ့တော့ဒါလေးကတိုင်းတာတဲ့ယူနစ်လေးပါအဲ့တော့ဒီရှယ်ကပုံစံအတွက်တစ်လီကိုတက်ပြပါမယ် ပုံစံအတွက်တင်မှာပေးထားတာကနှစ်ရာနဲ့မှ60 m ဆိုတာမီလီကိုပြောတာပါမီလီဂရမ်အပေါင်း83 centigram
about 9 gram go microgram ဖြစ် microgram နဲ့ပြဖို့အတွက်အရင်ဆုံး gram နေဖြစ်အောင်လုပ်ရမယ်နောက်တစ်ခုက ဒီမှာတန်ဖိုးတွေကိုပေါင်းတဲ့အခါယူနစ်မတူတဲ့အတွက်ကြောင့်ယူနစ်တူအောင်လုပ်ပြီးမှပေါင်းရမယ်အဲ့တော့ယူနစ်တူအောင်လုပ်မယ်ဆိုရင်ဒီရှယ်တို့ကဒီတန်ဖိုးလေးတွေကိုဒီရှယ်တို့ဖြုတ်ပြလိုက်လို့ရတယ်အဲ့တော့မီလီဒီတန်ပါဝါဘယ်လောက်ရှိလဲဆိုတော့ဒီရှယ်တို့စောစောကဇာတ်လေးမှာပြောခဲ့တယ်မီလီဒီတန်ပါဝါ-32ရှိတယ်ဒါဆိုရင်မီလီဖြုတ်ချင်တန်ပါဝါ-32နဲ့မျှလိုက်တော့မီလီဖြု
Yavi. Palo Yavi so be me, Dambawa, minor three and a chalcene, now be yaume. That's a disheruga, Dambawa minor three. But Dali may be again, disherga 0.75 donga, Dadama can go, Yachene, so ye, disheru banem yakele, so ro, de anem yakele, de adi, disheru de say it again in a biome, so ye, Dambawa two. တသမာဒီတန်ပါဝါ2ဆိုတော့ဒါတစ်ဆယ်ရဲ့ထက်ကိန်းကအပေါင်းကိန်းဖြစ်နေတယ်အဲ့တော့ဒီဆယ်ဒီမှာမှတ်ရမှာဒီတစ်ဆယ်ရဲ့ထက်ကိန်းကအပေါင်းဖြစ်ခဲ့မယ်ဆိုရင်တသမာကအနောက်ကိုရွေ့မယ်အဲ့တော့ဘယ်နှနေရာရွေ့မလဲဆိုတာကတစ်ဆယ်ရဲ့ထက်ထားတစ်ဆယ်ရဲ့ဂိမ်းပေါ်မှာထက်ထားတဲ့ထက်ကိန်းလေးပေါ်မှာမှုတည်ရယ်ဒီမှာတစ်ဆယ်နှစ်ထက်လို့ပြောရတဲ့အတွက်ကြောင့်
ဒသမဆိုဖြစ်သွားမှာဖြစ်တဲ့အတွက်ကြောင့်၃ည၇ငါဒသမ၃ည၃ည အနောက်ကိန်းဖြစ်တယ်ဆိုရင်ဒသမကိန်းကအချွေရွေးမယ်။ဒါဆိုရင်ဒီချက်အတွက်ဒီမှာဓမ္မဝ-3 ရောက်တဲ့နည်းစဉ်းစားလို့ရတာကဓမ္မဝ-3ကိုဒီချက်ရုပ်ကအနောက်ကိန်းပြောက်ချင်တယ်ဆိုရင်ထပ်ကိန်းကြီးအခန်းနဲ့မှာတင်ခဲ့တယ်။အနောက်ကိန်းပြောက်ချင်ဒီချက်ရုပ်ကဓမ္မဝ-n အဲ့လိုမျိုးစားရဲဆိုရင်ဒီချက်ရုပ်စားရမယ့်ကိန်းကြီးအများကြီးဖြစ်တဲ့အတွက်ကြောင့်ဒသမချွေရဲ့နည်းနဲ့ပဲယူမယ်။အဲ့တော့နည်းအား၆၀မှာဒသမမပါနိုင်ဘူး။မပါနိုင်သူနည်းကဒသမဘယ်နှမှာရှိလဲဆိုတော့၃ရဲ့အနောက်မှာဒသမရှိရဲဆိုတော့၄ရမယ်။နောက်ပြီးတော့ဒသမထည့်ပြီးတော့နောက်မှာ၃ရဲ့၃ရဲ့ဆိုလဲဓမ္မမရှိဘူးလေ။အဲ့တော့ဒီချက်ရုပ်၃ရဲ့အနောက်မှာဒသမရှိရဲဆိုတော့အနောက်ကိန်
တွက်ကြောင့်တုံညာလက်သမား2 6 grand အပောင်53ဒီလည်းအဲ့လိုပဲဒသမကိန်းမပိုင်ရင်နောက်ဆုံးမှာဒသမကိန်းရှိရယ်ဒါဆိုရင်အဲ့ဒသမလေးကအနှုတ်ကိန်းနဲ့မြောက်တဲ့အတွက်ကြောင့်ရှေ့ကိုရွေးမယ်နှစ်ထပ်ဆိုတော့နှစ်နေရာရွေးမယ်ဆိုတော့တောင်ညာဒသမ3 grand အပောင်5 grand ဒါတွေအကုန်လုံးကိုပေါင်းမယ်ပေါင်းလိုက်မယ်ဆိုရင်5ဒသမ99 grand လိုချင်တာဒီ grand နဲ့မဟုတ်ဘူး micro grand micro grand နဲ့ပြပါဆိုတော့ micro ဒီတန်းပါပါminus 6ရှိတယ်ဒါဆိုရင်ဒီ share တို့ကတန်းပေါ်က minus 6နဲ့မြောက်ရမှာလားမဟုတ်ဘူးเนาะ micro ကိုဒီမှာပြတင်တာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့စန့်ကျင်ဘက်တန်းပေါ်က minus 6ဆိုရင်တန်းပေါ်က6နဲ့မြောက်ပေးရမယ်အဲတော့မှ microgram ဒါကြောင့်လဲဆိုတော့ဒီ share တို့ဒီ micro ပြန်ပြီးတော့ဖြုတ်မယ်ဆိုရင်တန်းပေါ်က minus 6 minus 6 plus 6ကျရင် gram ပဲပြန်ကျန်ခဲ့မယ်လေအဲတော့ဒီ share တို့တစ်ခုမှတ်ရမှာက unit တွေကိုတက်မယ်ဆိုရင်သူရဲ့စံကျင်ဘက်ထက်ကိန်းနဲ့မြောင်းမယ်ဥပမာအပေါင်းဆိုရင်နှုတ်နဲ့မြောင်းမယ်အနှုတ်ဆိုရင်ပေါင်းနဲ့မြောင်းမယ်အဲ့တော့ဒီ share တို့ကဒီမှာရက်လည်းရပါပြီနောက်တစ်ဆင့်ထပ်ပြီးတော့တွက်ချင်တယ်ဆိုလို့ရှိရင်ဒီနှစ်ခုကိုမြောက်ပေးရမယ်ဒသမတည်းအနောက်ကိုရွေးရမလားအရှေ့ကိုရွေးရမလားဆိုတော့30ထက်ကိန်းအပေါင်းဖြစ်တဲ့အတွက်ကြောင့်အတုံးနောက်ကိုရွေးမယ်ဒါပေမဲ့ဒီ share တို့ဒီဒသမကိန်းပြောက်ချင်အောင်ရွေးမယ်ဆိုရင်နှစ်နေရာရွေးရင်ရပြီလေဟုတ်ကဲ့နှစ်နေရာဆိုတော့ဒီ share တို့ဒါခွဲလိုက်မယ်ဆိုရင်တန်ဘာဝ2နဲ့တန်ဘာဝ4ဖြစ်သွားတယ်အဲ့တော့တန်ဘာဝ2နဲ့ 5.99 နဲ့မြောက်တယ်ဆိုရင် 599 ဖြစ်သွားပြီတန်ဘာဝ2မရှိတော့ဆိုတော့တန်ဘာဝ4တန်ဘာဝ4ဒီအနောက်မှာဒုံညာ4လုံးထပ်ထည့်လိုက်ရင်ရပြီအဲ့တော့ microgram နောက်တစ်ခုကပုံစံတွက်
ne. Bongsan dwe ne ma be tha la ga na taung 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 liter apang le ya ne se kilo liter apang taung ya da da ma ne nga mega liter go giga liter ne pya ma so la di shay ro ga a yin song liter phi an lo me. Lian nase kilo di damba wa blaushi le soro damba wa 3 liter 0.2 amyao miga di damba wa 6 liter. Hello, chabi amyao me nito, domya, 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 and about. Chero dima dima dama game hold the address down to the mari vira sena di amlu ro. Dase ye don tesoro, sound amyao da pita address down, lean nito, domya, and nama. Tonya, don't long tat tail like a bang. Demanded the market, Peter, the market, Pia Mesero. Now good, any other you are Mesero. The say the tagging, tagging, the name your lighter. Dambawa, wine at Dambawa, five. A Dambawa wine at name your lighter, ne. Tonya, Dambawa, five, sir. Tonya, I long tat a day, ne. To, lay, na, lita. Ellie will allow, bombi yame. Long like the car. Chow, go, to. Tonya, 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 lida. Tavo, giga lida ne piava, so edreja, giga di dambawa, nine, plus nine. Ero, giga lida ne piazzo, sanjimbe, mine nine, giga lida. Ema, tadama gango, zinayarame, and non gaining yada pita edreja, tadama lego, she o shriame. Ero, tomati did not so much she is, ero, kunia shriame, dame shriame gandi. Nick lay chow chow near she. That's why the cherry chow near she like the cut of the muddy benaya domlesor, denali yaw dame. Time may go near you, my pity, red and chow be dying, not happen any at you, young miss, don't ya tell you, young me. I do down, don't ya the ma, don't ya, chow go, don't giga, need ava. Oh, this is a little thing, any go, soon die ma, drop ya, ma'am.